ဆိုပင်ဆောင်းလုံးသေးပြီးတော့ဆိုပင်ပါတဲ့ညီကိုတွေဘလို့ပုံစံမျိုးညှက်တဲ့လဲဆိုတော့ကိုဝေမျှပေးသားမှာမလို့ဒီဗီဒီယိုလေးကိုစုံနေတိကြည့်ပြီးဖို့လိုအပ်ပါလိမ့်မယ်ဒီဗီဒီယိုကြည့်နေကျွန်တော်ညီကိုမိတ်ဆွေတွေအားလုံးမင်္ဂလာပါ Jeff Flame Paper Show Channel ကလည်းပြန်လည်ကြိုဆိုပါရစေကျွန်တော်ရဲ့ Jeff Flame Paper Show Facebook Page နဲ့ YouTube Channel မှာလည်းဟဲနဲ့ပတ်သက်တဲ့ knowledge လေးတွေကိုတင်ဆက်ပေးနေတာဖြစ်လို့ညီကိုတို့အနေနဲ့ Like Subscribe လုပ်ပြီးတော့တွားရကြည့်ရှုနိုင်ပါတယ်ဒီကိုယ်တော်နေနဲ့ကသပင်ကဆန်လုံးကအမြင်တသေးလေးတွေနဲ့သပင်လည်းအရန်ပါနေတယ်ဆိုရင်ဘေးပတ်လေတွေအနောက်တွေညှတဲ့အချိန်မှာသပင်ကိုအရန်မပါဘဲနဲ့6မီလီမီတာအထူလေးလောက်ထားပြီးတော့ညှရင်ပို့ပြီးတော့အဆင်ပြေလိုက်မယ်ဗျအရန်ပါလိုက်တဲ့အခါဘာဖြစ်လဲဆိုရင်အပေါ်သပင်ကလည်းတိတ်ပြီးမရှိတဲ့အတွက်ဗျဘေးလည်းအရန်ပါလို့ရှိရင်တိတ်ပြီးတော့ကြေးရတာအဆင်မပြေဘူးပေါ့နော်ဘာသာလုံးအနေနဲ့ကသပင်ကိုဘေးတွေပပပဲညှရတာကြိုက်တယ်ဆိုရင်တော့လည်းသဘောပေါ့နော်ပြီးတော့ဒီလိုမျိုးပုံမှန်ပြရတဲ့လိုမျိုး classic haircut ပေါ့နော်သူကစစ်စာကတ်လို့လည်းခေါ်တယ်ကတ်ကြီးနဲ့ပဲညှရတာဗျဆက်ကတ်ကြီးမတုံးဒီလိုမျိုးစစ်စာကတ်လေးညှလို့ရှိရင်လည်းပို့ပြီးတော့တင့်တော်တယ်ဗျစပင်ပါတဲ့လူတွေအနေနဲ့ဘေးပတ်လေကိုညှမဲ့ပုံစံတွေပြောပြီးပြီဆိုတော့အပေါ်ကဘယ်လိုထားရမလဲဆိုရင်တော့ကိုဖေရှင်းနဲ့လိုင်းမဲ့ကိုစံသားနဲ့တင့်တော်မဲ့ headset မျိုးကိုထားနိုင်ပါတယ်ဗျနောက်တစ်ချက်ကစပင်ပါတဲ့ညီကိုတွေအနေနဲ့အပူဆက်လေးတွေလျှော့ပြီးစားပေးပါအပူဆက်ဆိုတာငရဲ့ဒီချမုံငရဲ့ဒီစင်အရက်ပြရရင်လည်းပါတယ်ပေါ့နော်အပူစပင်ကအပူအဆက်ကိုကြောက်တယ်ဗျာစပင်ကအပူဆက်စားများရင်လူကစပင်ကျွတ်တာတွေပါနေများရတယ်ဗျာအတမလူထက်ကိုလေဒီပြိုလေးကတော့ပါပဲဗျာညီကိုတို့တို့အကျိုးရှိလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်အကျိုးရှိတယ်ဆိုရင်ထုံးစံတိုင်းအောက်ကကမ္မမှာကျွန်တော်ကို yes လို့မှတ်ခဲ့ပေးပါဗေမျိုးနယ်တွေကနေကြည့်နေကြလေဆိုတော့လည်းမှတ်လို့ရမှတ်ခဲ့ပေးပါအစုံလေးကြည့်ရှုပေးတရားချင်းစီတိုင်းအောင်လည်းကျေးဇူးများအများကြီးတင်ပါတယ်ဗျာ see you next video